ငမိုးရဲ့ဥက္ကလာပါနန်းရင်ပြုံမရှောင်းနိုင်တော့ပါ။ဟွာတရမော်ဘီခွေကန်းနှက်ဖူးမှာတွန့်တွန့်လူနေပြီ။သူ့မှာရှေ့ဆက်ဖို့အင်အားမရှိတော့အကြည့်ရရလဲဝေဝါးလာတယ်။အဲ့အချိန်သူထိတ်လန့်ကြောက်ရွံ့လာတဲ့အသံပေါ်လာတယ်။လာရောက်အောင်လာငမိုးရဲ့ဆိုတဲ့အသံနဲ့အတူသူ့ကြောပေါ်ကြောက်ရွံ့လာတဲ့ပြင်းထန်လာသောဝေဒနာတစ်ခုသူခံနိုင်မရှိတော့ပါလား။ငါခေါ်နေရ၃ချိန်ရှိသွားပြီနော်ငမိုးရဲ့ဝေဒနာများစွာနဲ့အတူသူဟာအတက်နိုင်ဆုံးအတင်းပြီမြေကမ်းနှစ်ဖူးအားတဆင့်တရွေပြီးတရွေလမ်းပြီကမ်းပေါ်တက်လိုက်အတန်တွေစူညံစွာနဲ့သူ့ဝင်ချိန်မှာအော်ဟစ်ခုံပေါက်ပြီးဝိုင်းအောင်လာကြတယ်ထင်တယ်မိချောင်းကြီးတစ်ကောင်ကြီးလာကြည့်ကြပါဦးတကူလုံးသွေးတွေနဲ့အနာကက်သွားမကြည့်ကြနဲ့ဟိအမင်းနဲ့လှမ်းပုတ်လို့ဒုက္ခရောက်နေအောင်မယ်နေကြအောင်ဟဲ့ငမိုးရဲ့မိချောင်းစွာလားမသိဘူးဘရင်ပေါက်တန်းကတိုင်းနဲ့ရိုက်ခေါ်နေတာနှစ်ကျင်းဆိုလားသုံးကျင်းဆိုလားရှိပေးရဲ့တိုင်းနဲ့ရိုက်ခေါ်တယ်ဘလို့ရိုက်ပြီးခေါ်ရလဲဘရင်ပေါက်တန်းကတိုင်းနဲ့နန်းရင်ပြန်နေရိုက်ပြီးအမိန့်တော်နဲ့ခေါ်တာနဲ့မနေ့ကခေါ်နေရလေနန်းရင်ပြန်မှာလူတွေအုံခဲနေရပဲအတန်မျိုးစုံငမိုးရိတ်နားတဲ့ကိုအားလုံးဝင်လာတယ်အော်ငမိုးရိတ်ဖုံးကန်ကြီးတော့ကမိချောင်းဖြစ်လိုက်လူဖြစ်လိုက်နဲ့ဖြစ်တဲ့ဘဝတိုင်းမှာပျော်ခဲ့တယ်တခြားမင်းရဲ့နဲ့ရည်စင်ကိုတောက်လာရတဲ့ဘဝပေကိုငမိုးရိတ်ပျော်နိုင်ခဲ့တယ်ဗောအားလုံးအနားယူခဲ့ရပေါ့အခုတော့မတ်ရွှေပွင့်ရေမောင်ကြီးဒုက္ခတွေကိုကြည်လဲပါအောင်မတ်ရွှေပွင့်ရဲ့သားလေးမျက်နှာမြင်အောင်နေကြဝေဒနာများစွာကိုမေ့ပျောက်သွားသလိုခံစားလိုက်ရပြီမယ်ကျေးဇူးရှင်မိခင်ဖခင်တို့ရဲ့သားကြီးရေငမိုးရေဆိုတဲ့အတန်ပြန်လဲကြားရောက်မိတဲ့အခါမှာငမိုးရေမျက်ရည်ဖြန့်ဖြန့်ကျတော့တယ်ခွင့်လွတ်ပါအဖေနဲ့အမေရေခွင့်လွတ်ပါတောင်းမန်အင်းကနေငမိုးရေဝိညာဉ်ချုပ်သွားတဲ့အခါမှာသူ့အလောင်းသားကိုမင်းကလေးတစ်ယောက်ရောက်လာတယ်သူဟာမရွှေပွင်ရွှေကွင်းရွာလိုက်လာတဲ့မရွှေပွင်သူ့ရှင်ကွင်းထဲမှာလူမမယ်လာတာကလေးငမိုးရဲ့ရဲ့ရှင်သွေးအတက်မဲ့သွားပြီဖြစ်ပြီးမလုံးမရှက်ငြိမ်သက်နေရှာတဲ့ငမိုးရဲ့အနာမှာဥက္ကလာပါမင်းမြတ်ဘရင်ပေါက်တိုင်းကိုရိုတိုင်းလာရောက်ရှုစားတာဖြစ်ပြီးမူမတ်တို့နဲ့တကွလူသူပြိတ်သက်စီကားနေတယ်